ကျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ရဲ့ဘာမီ anime channel ကနေကြိုဆိုပါရစေဒီနေ့ CorelDRAW နဲ့ football ဘောလုံးလေးတစ်လုံးဘယ်လိုလုပ်မလဲဆိုတော့ကိုကျွန်တော်လုပ်ပြသွားပါမှာဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဒီမှာ polygon software tool လေးကိုကျွန်တော်နှိပ်လိုက်ပါနှိပ်ပြီးရင် control လေးကို fit ပြီးတော့ transfer လိုက်ပါခက်တူသေးလို့နော်ဆိုပြီးဒီမှာ9ဖြစ်နေတယ်ဗျအဲ့ဒီ9တောင်9000ကိုကျွန်တော်6000လိုချင်တဲ့အတွက်ကြောင့်မလို့arrow လေးနှိပ်လိုက်ပြီးတော့အဲ့ဒီ polygon 6000ရှိတဲ့ polygon လေးကိုကျွန်တော်တို့ဒီနေရာမှာချလိုက်မယ်ပြီးရင် coffee ကူးမယ်ဖြစ်တဲ့အတွက်ကြောင့်မလို့ control C control V okay အဲ့တော့ဒီတောင်လေးမှာcontrol လေးကိုနှိပ်ပြီးတော့ transfer ပြီးတော့ဖိလိုက်ပါနော်အဲ့ဒီလိုမျိုးနောက်တစ်ခါဒီနှစ်ခုစလုံးကို control C control V ပြီးရင် control လေးကိုနှိပ်ပြီးတော့ဆက်ပြီးတော့ပွားမယ်အဲ့ဒီလေးခုစလုံးဆက်ပွားမယ်ဗျာနော် control C control V ဆက်ပြီးတော့ပွားမယ်ပွားပြီး control လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ပွားမယ်ဗျာနော် okay နောက်ထပ်ကျွန်တော်တို့3ခုစားလောက်တော့ရှိမှာပါဗျာနော်ရှစ်ကီးလေးကိုနှိပ်ပြီးတော့ select မှတ်မယ်ပြီးရင် control C control V control လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဟိုဘက်ကိုဆက်ပွားမယ် okay ကျွန်တော်အဲ့ဒါဆိုရင်ဒီအတန်းလေးတစ်တန်းလုံးကိုကျွန်တော်တို့ control C control V သူ့ကိုဒီမှာဒီနေရာလေးမှာထားပါဗျာနော်အဲ့တော့ဒီနေရာ new ဆိုတဲ့ဟာလေးပေါ်ပြီးဆိုတော့ဖိပြီးတော့ transfer ပြီးတော့ဒီမှာသူ့နေရာလေးရလွှတ်လိုက်ပါဗျာနော် okay အဲ့ဒီဟာပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘာဆက်လုပ်မလဲဆိုလို့ရှိရင်ဒီမှာ select မှတ်မယ်ရှစ်ကီးလေးကိုနှိပ်ပြီးတော့ကျွန်တော်တို့သူ့ရဲ့ဒီ dot နော်သူ့ရဲ့တစ်ခုကျော် dot ကြားကွက်မြင်းကွက်လို့ခေါ်တယ်တောင်းလေးမှာသွားမယ် okay တစ်ခုကျော်ပေါ်ကြတော့နှစ်ခုကျော်အောက်ကြတော့တစ်ခုကျော်အဲ့လိုလေးမှတ်လိုက်တယ်ဗျာနော်မှတ်လိုက်ပြီးတော့ကျွန်တော်တို့ကဒီမှာဘောလုံးပါဗျာပုံမှန်ဆိုရင်ကျွန်တော်တို့ငွေတော့ဆော့တဲ့ဘောလုံးဆိုရင်အနက်နဲ့အဖြူလေးရှိတယ်နော်ဒီနေ့ခေတ်မှာကျတော့ရောင်စုံလေးတွေရှိလာတယ်ဒါဆိုအပြာလေးထည့်မယ်ဗျာနော်အပြာလေးထည့်အောင် okay အဲ့ရောင်လေးကျွန်တော်ကြိုက်တယ်အဲ့အပြာလေးပြီးရင်အဲ့ဒီတစ်ခုလုံးဟိုကျွန်တော်တို့ select မှတ်မယ်မှတ်ပြီးရင် control C control V ဝါးလိုက်မယ်ဝါးပြီးရင်အဲ့ဒီ new ဆိုတဲ့နေရာလေးကနေပြီးတော့ဆွဲပြီးတော့ကျွန်တော်တို့ဒီတောင်းမှာနောက်ထပ် control C control V new ဆိုတဲ့နေရာလေးကပဲကျွန်တော်တို့ထပ်ပြီးတော့အောက်ကိုဆက်ပွားမယ် control C control V ပြီးရင် new ဆိုတဲ့နေရာလေးကနေပြီးတော့မှကျွန်တော်တို့ဆက်ပြီးတော့ okay control C control V new ဆိုတဲ့နေရာလေးကနေပြီးတော့ထည့်လိုက်တယ်ဒါဆိုရင်ကျွန်တော်တို့ဘောလုံးတစ်လုံးလုံးဖို့လောက်အထိကိုကျွန်တော်တို့လုံလောက်သွားပါပြီအဲကြောင့်မလို့အခုဆိုလို့ရှိရင်ကျွန်တော်တို့ cycle နော် cycle ဖြစ်တဲ့ ellipse tool လေးကိုချက်နှိပ်မယ်နှိပ်ပြီးရင် control လေးကိုဖိပြီးတော့ကျွန်တော်တို့အဝိုင်းလေးတစ်ဝိုင်းလုပ်လိုက်ပါမယ်အဲ့ဒီအဝိုင်းလေးကိုကျွန်တော်တို့ကဒီအပေါ်ကိုတင်နေရ drag လေးဆွဲပြီးတော့အရင်ဆုံးတစ်ချမ်းအရင်ဆုံးတင်လိုက်တင်ပြီးတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုလို့ရှိရင် effect ကိုသွားမယ် effect မှာဒီမှာ order နဲ့ F3 ကိုပဲနှိပ်နေဒီ lens ဆိုတဲ့ဟာလေးကိုပဲနှိပ်လို့ရပါတယ်ဒါနဲ့ lens ဆိုတာလေးကိုကျွန်တော်အခုနှိပ်လိုက်ပါပြီနှိပ်ပြီးဒီမှာပေါ်လာပြီเนาะဒီဘက်မှာ lens ဆိုတဲ့ဟာလေးရဲ့အောက်မှာ no lens effect ကျွန်တော်တို့ effect လုပ်ချင်တာဗျာเนาะ effect လုပ်ချင်လို့ကျွန်တော်တို့အဲ့ဒီ effect ကိုရွေးတာပါ okay အဲ့ effect ကဘယ် effect ကိုရွေးမလဲဆိုတော့ fish eye ဆိုတဲ့ effect လေးကိုကျွန်တော်တို့ထည့်လိုက်ပါမယ်ထည့်လိုက်ရင်ဒီမှာညအတိအကျပုံပြောင်းသွားတယ်ဗျာအဲ့ကြောင့်ကျွန်တော်တို့ transfer ပြီးဖိပြီးအလယ်မှာထားလိုက်ပြီးတော့ကျွန်တော်တို့လိုချင်တဲ့လောက်ပေါ့ဗျာနော်3D ပုံစံမျိုးလေးဖြစ်သွားအောင် okay တော့ဆိုရင်ကျွန်တော်တို့လုံလောက်ပြီးဒီမှာ frozen ဆိုတာလေးကိုနှိပ်မယ်နှိပ်ပြီးတော့ဘေးကို transfer ပြီးတော့ဒီလိုက်ရင်ကျွန်တော်တို့ဘောလုံးလေးတစ်လုံးရရပါဗျာနော်ဒီက okay အခုဆိုရင်ကျွန်တော်တို့ဘောလုံးလေးတစ်လုံးရပါပြီပြီးရင်ဒီ lens effect လေးကိုကျွန်တော်ပြန်ပြီးတော့ဖြတ်ထားတယ်နော် okay ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဘောလုံးလေးတစ်လုံးကျွန်တော်တို့ဖန်တီးပြီးသွားပြီ
အားလုံးပဲအဆုံးထိ issue ပေးတဲ့မိတ်ဆွေတိုင်းကိုကျေးဇူးတင်ပါတယ်ဗျာကျွန်တော်နောက်သင်ခန်းစာဗီဒီယိုတွေမှာဆက်ပြီးတော့တွေ့ကြရအောင်